တော့အားလုံးပဲမင်္ဂလာပါနော်အခုကတော့ဆက်ဒီ30တိဆော့ပြအောင်မှာဖြစ်ပါတယ်ဟိုတက်စားခုတ်ပါမယ်နောက်မှဆင်းရလိုက်ပါနေတော့အားလုံးကျေးဇူးပြုပါအားလုံးတောင်းဝင်ပါတယ်ရှာလာခဲ့ဒီကဒါနဲ့တန်လို့ရတဲ့တိုင်းမို့ကြောက်တယ်ကွာအဲ့ဒါလေးပဲကြားပြောက်သွားကျွန်တော်လေဘယ်နဲ့နိုင်မလဲဆိုရင်ထပ်တူးလိုက်တာတိုင်းမို့ကလည်းဒီကအဲ့လိုဆိုရတယ်ဒီကတိုင်းမို့ကကျွန်တော် skip နဲ့တူးပြီးတော့ပြန်လာတာငါ42နဲ့လာတာအဲ့လိုမျိုးဖြစ်တယ်ကျွန်တော်အချမ်းခဲ့ဒီနေ့ဘေးစစ်ဟိုနေဖို့အတွက်ကျွန်တော်ဆုံးဖြတ်ထားတယ်ဟုတ်လားခေါ်လိုက်နော်တဲ့ခုနကငါဒီချပ်လေးနော်ဖဲဆွဲနေတယ်ဟိုဘက်ကကျွန်တော်ဘေးအဖြစ်ထားဖို့ဆုံးဖြတ်ထားတယ်ပေါ့နော်။ညာပြင်းမဲ့ပုံကျဒီနေအောင်hey fine okay ya mà về gì qua mà wowလိုက်ပြီးတော့ဟာနေတယ်ဘို့ဒီဗီဒီယိုတွေ့မှာဟာပါနေတော့ဆိုပြတယ်တော့မ
တော့ဗီဒီယိုခဏရပြီးတော့မန်တီတက်ပါအောင်မယ်အကုန်လုံးကိုအားလုံးဗီဒီယိုခဏရဲလိုက်ပါမယ်ကျွန်မလည်းနဲ့ကွန်တက်ပေးသွားပါပြီမလေးတောက်တာကိုဒီတည်းပလိချာနေပြထိတ်ရောနားပါတော့မန်တီကျွန်တော်အချက်လေးပြောမယ်ဒီမှာဒီဓာတ်ဆိုချက် American sharpener routine fire is back ပြီးတော့အဲ့ဒါတော့ခေါ်တာမန်တင်ဒီမှာတော့American sharpener ပစင်ရကြတော့ American sharpener accessory မန်တင်ဒီမှာပိတ်ကြတော့ကွာဒီမှာကြည့်လိုက် American Twister accessory မန်တင်ဒီမှာ Fortune American accessory မန်တင်ဒီမှာAmericanမတီးရတာတော့မန်တင်ဒီမှာခေါ်ပြမှာတော့ accessory မန်တင်ပြကြပြီဒီလောက်ပဲဒီနားမှာနော်ဟိုလေးချောက်ဖို့တော့ဆုံးဖြတ်တာတို့တိကြပါဒီနေ့ဗီဒီယိုလေးတော့ပါရအားလုံး subscribe လုပ်ဖို့တော့မမေ့ကြပါနဲ့အားလုံး bye bye